ီယာဝတီတိုင်းဗိုလ်ကလေးမျိုးနယ်မှာရှိတဲ့မိမလာကျောင်းဟာတောရိုင်းတိရစ္ဆာန်ဘေးမဲ့တော်တစ်ခုဖြစ်ပါတယ်။1986ခုနှစ်မှာကျိုးဝိုင်းတတော်အဖြစ်စတင်သတ်မှတ်ခဲ့တဲ့မိမလာကျောင်းတတော်ကျိုးဝိုင်းဟာဒီရီတော်အမျိုးအစားဖြစ်ပြီးတော့52.89ဧရိယာစတူရန်ပိုင်းကျယ်ဝန်းပါတယ်။မိမလာကျောင်းတတော်ကျိုးဝိုင်းဟာမြန်မာနိုင်ငံမှာဧကအနေငယ်သာကျန်ရှိတော်တဲ့ဒီရီတော်များတဲ့တွင်အကြီးဆုံးလည်းဖြစ်ပါတယ်။ဒီရီတော်များဟာစက်တိုက်ပြုံးတီးနေပြီးတော့မြန်မာနိုင်ငံမှာတနည်းလေရင်900ခန့်လုံးပြုံးတီးလျက်ရှိကြောင်းသိရပါတယ်။ဧရာဝတီတိုင်းဒေသအတွင်းဒီရီတော်ပမာဏရောင်းနေလာခဲ့တဲ့အတွက်နာကဲမုန်တန်းနံကိုအပြင်းထန်ခံစားရခြင်းဖြစ်တယ်လို့ FAO မှတတော်ရေးရာပညာရှင်တဦးကဆိုထားပါတယ်။မိမလာကျောင်းဘေးမတ်တတော်ဂျိုဝိုင်မှာဒီရီတော်တပ်ပင်အမျိုးအစားပေါင်း29မျိုးခန့်ပေါ့ရောက်လျက်ရှိပြီးတော့ဘေးမဲ့တော်မှာတရေ၊ဖြန်း၊လိတ်၊တောဝက်၊တောခွေမိเจ้าများအပါအဝင်တိရစ္ဆာန်မျိုးပေါင်းများစွာကိုဘေးမဲ့ဆောက်ရှောက်ထားပါတယ်။ထူခြားချက်မှာရှားပါးတဲ့ငှက်မျိုးစိတ်များအပါအဝင်ငှက်မျိုးစိတ်ပေါင်း34မျိုးခန့်ရှိတဲ့အတွက်ငှက်ကြီးဝါသနာရှင်များအလွန်ပင်စိတ်ဝင်စားတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။တာဂီတာမိချောင်းမွေးမြူရေးစကံမှာမိချောင်းသားပေါင်များကိုမိမလာကျုံမှာတဘာဝအတိုင်းမွေးမြူပြီးထိမ့်သိမ့်ဆောက်ရှောက်ထားပါတယ်။မိချောင်းများကိုစောင့်ကြည့်ထိမ့်သိမ့်ဖို့အတွက်အခြေခံစကံကိုထော်ပိုင်ချောင်းမှာထားရှိပြီးကျုံပတ်လည်မှာလည်းကင်းစကံကိုကုနဲ့စောင့်ကြက်လျက်ရှိပါတယ်။ကျုံပေါ်မှာရှိတဲ့တော်ရင်တလေးဆန်နဲ့မိချောင်းများသာမကကျုံပေါ်နဲ့ကျုံအနီးသတ်မှတ်နေရများတွင်ငါးပစုံဖန်စီခွင့်မွေးမြူခွင့်အားလုံးကိုဥပဒေအရတားမြစ်ထားပါတယ်။သမိုင်းကြောင်းအနေနဲ့ကျွန်းပေါ်လာခဲ့တဲ့တတန်းဟာမကြာမြင့်လာသေးကြောင်းယူဆစရာရှိပြီးအစောဆုံးအနေနဲ့ဆက်ရှိရာစုခန့်တွင်ဖြစ်ပျက်ခဲ့တယ်လို့မှတ်တမ်းအရသိရှိရပါတယ်။ထိုဒေသဟာရေငန်ပိုင်ဦးရှင်ကြီးရဲ့ဇာတိလည်းဖြစ်ပါတယ်။ဦးရှင်ကြီးယနေ့တိုင်နေထိုင်လျက်ရှိတယ်လို့ဒေသခံများကယုံကြည်ကြတယ်။ကျွန်းညိုကြီးကျွန်းဟာမိမလာကျွန်းရဲ့မြောက်ဘက်တွင်တည်ရှိပါတယ်။ရှင်ကမိုင်ဦးရှင်ကြီးရဲ့မွေးဖွားရနေရာနဲ့ပတ်သက်ပြီးတော့သဘောထားအနှံ့ငယ်ကွဲလဲနေတာကိုလည်းတွေ့ရပါတယ်။တချို့ကဦးရှင်ကြီးကိုကျွန်းညိုကြီးမှာပဲမွေးခဲ့တယ်လို့ယုံကြည်ကြပြီးတချို့ကတော့ဦးရှင်ကြီးရဲ့မွေးဖွားရဇာတိဟာဗျုံမွေးကျွန်းနဲ့မျက်နှာချင်းဆိုင်မိမလာကျွန်းပေါ်မှာဖြစ်တယ်လို့ယူဆကြပါတယ်။မိတို့ပင်ဆိုစီကမူဒေသခံများဟာအစွဲလန်းအလွန်ကြီးမာပြီးတော့ကျွန်းဟာအင်မတန်နဲ့ကြီးတဲ့နေရာလို့ယုံကြည်ကြပါတယ်။ကျွန်းအနီးတွင်အပြောအဆိုမှအစအမှားမရှိစေရန်အထူးသဖြင့်မိကြောင်းများကိုရမရှာရန်ဟုဆိုကြပါရယ်။များမကြာမီနှများအတွင်းကဖြစ်ပွားခဲ့တဲ့ဖြစ်ရပ်တစ်ခုမှာနိုင်ငံသားပညာရှင်တယောက်ကမိကြောင်းများကိုဓာတ်ပုံရိုက်ရန်အတွက်တတော်ဌာနမှတာဝန်ရှိသူများနဲ့အတူမိမလာကျွန်းသို့လာရောက်ရာတွင်မိကြောင်းတက်ကောင်တလီများမတွေ့ရတဲ့အတွက်ဒေသခံများရဲ့အကြံပေးချက်အရမော်တော်ဦးတွင်ကတော်ပွဲပေးပြီးဦးရှင်ကြီးကိုကတော်တဲ့အခါကျမှမိကြောင်းများပေါ်လာတယ်လို့သိရှိရပါရယ်။မိမလာကျုံဟုခေါ်ဆိုရခြင်းမှာကျွန်းအလန်းမြော့ကြည့်လိုက်လျင်ဒီရီတော်များဟာကန်းဆက်တွင်မိမလာလာကြီးများတန်းစီရက်နေသလိုမျိုးထင်ရလာအောင်လှပဝေဆန်နေသောကြောင့်ပဲဖြစ်ပါတယ်